ကျူဗင်တက်အသင်းကတိုက်စင်မှာစီယော်နာဒိုနဲ့တွဲဖက်ကစားဖို့အတွက်မန်ချက်စတာယူနိုက်တက်အသင်းတောင်းပန်ကစားသမားအလက်စစ်ဆန်ချက်ကိုခေါ်ယူဖို့စီစဉ်နေရလို့သိရပါဗျ။အလက်စစ်ဆန်ချက်ကမန်ချက်စတာယူနိုက်တက်အသင်းမှာတပတ်လစာပေါင်း9သိန်းနီးပါးရရှိနေသူဖြစ်ပြီးကျူဗင်တက်အသင်းကတော့မန်ချက်စတာယူနိုက်တက်အသင်းလောက်သူ့ကိုလစာငွေပေးသွားမှာမဟုတ်ဘူးလို့သိရပါဗျ။ကျူဗင်တက်အသင်းကအလက်စစ်ဆန်ချက်ရဲ့အာဆင်နယ်အသင်းဖော်ဟောင်းကွင်းလယ်လူရန်စီကိုတပတ်လစာပေါင်း4သိန်းနဲ့ခေါ်ယူဖို့သဘောတူညီမှုရရှိထားပေမဲ့အလက်စစ်ဆန်ချက်ကိုတော့လစာငွေအများကြီးပေးဖို့ဆန္ဒမရှိဖြစ်နေပါတယ်။မန်ချက်စတာယူနိုက်တက်အသင်းကစားသမားဘဝ14လအတွင်းမှာအလက်စစ်ဆန်ချက်ဟာဒဏ်ရာပြသနာတွေနဲ့မကြာခဏအင်ဆိုင်နေရပြီးပုံမှန်ခြေစွမ်းပြဖို့ရုန်းကန်နေရကဒီယာဒီမှာလည်းဂိုးနှစ်ခုသာသွင်းယူထားနိုင်ပါတယ်။